Tech Brother ပြောပြမယ်။သင်က program ရေးတယ်ပြဿနာတစ်ခုကိုဖြေရှင်းတယ်နောက်တစ်ခါအလားတူပြဿနာထပ်ကြုံတယ်ပြန်ရေးနေရတယ်ဒီလိုမဟုတ်ဘဲရှိပြီးသားဖြေရှင်းနည်းတွေသုံးလို့မရဘူးလားဒီမှာ design pattern ကဝင်လာတယ် design pattern ဆိုတာထပ်ခါကြုံရတဲ့ software design ပြဿနာတွေအတွက်သက်သေပြပြီးသားအဖြေပုံစံတွေပါဥပမာအိမ်ဆောက်တဲ့ပုံစံအိမ်ဆောက်တိုင်းအုတ်မြစ်တိုင်လုံးနံရံအမိုးဆိုတဲ့ပုံစံရှိတယ်အိမ်တိုင်းကမတူပေမဲ့အခြေခံပုံစံတွေအတူတူပါပဲအုတ်မြစ်ကိုနှစ်ခါထောင်စရာမလိုဘူးနာမည်ကျော် design pattern 3မျိုး singleton pattern တစ်လုံးတည်းသောအစိုးရတစ်ချိန်မှာဒီ class ရဲ့ object တစ်ခုပဲရှိရမယ်ဘယ်ချိန်သုံးလဲ database connection configuration settings logger ဥပမာ company မှာတစ်ယောက်ပဲရှိတယ် observer pattern notification ပို့တဲ့စနစ် object တစ်ခုပြောင်းလဲရင်တခြား object တွေအလိုလိုသိတယ်ဘယ်ချိန်သုံးလဲ event listeners pub subsystems real time updates YouTube မှာ subscribe လုပ်ထားရင် video အသစ်တင်တာနဲ့ notification လာတယ်ပစ္စည်းဆက်ရော object တွေဘယ်လိုဖန်တီးရမလဲဆိုတာသတ်မှတ်ပေးတယ်ဘယ်အချိန်သုံးလဲ object creation logic ကရှုပ်ထွေးတဲ့အခါ pizza ဆိုင်မှာ cheese pizza chicken pizza veggie pizza အားလုံးကိုတနေရာတည်းကနေထုတ်ပေးတယ်ဒီအချက်ကိုသိထားရင်ဘာဖြစ်လာမလဲ senior tip number 1 program စရေးတဲ့အခါဒီပြဿနာအတွက် design pattern တစ်ခုရှိလားအရင်မေးပါပြီးပြန်မတီးပါနဲ့ဒါဆိုရင် code တွေဖတ်ရတာပို့လွယ်လာမယ် code review လုပ်တဲ့အခါဒီနေရာမှာ singleton သုံးတာတင့်တော်လား observer ကပိုကောင်းမလားဆိုပြီးဆွေးနွေးတက်လာမယ် pattern တိုင်းကတင်ပြဿနာအတွက်မဟုတ်ဘူး over engineering မလုပ်ပါနဲ့ advantage code ကပြန်သုံးလို့ရတယ် disadvantage စတင်ရင်ခက်နိုင်တယ်မလိုအပ်ပဲ pattern သုံးရင် code ပိုရှုပ်တယ်ဒီနေ့သင်ယူလိုက်တဲ့ design pattern ရဲ့အခြေခံဟာလာမဲ့3လအကြာမှာသင်ကကိုယ်ပိုင် project တစ်ခုကိုပြန်ကြည့်ပြီးဒီနေရာမှာ observer pattern သုံးရင်ပိုကောင်းမယ်လို့ပြန် design လုပ်တဲ့အခါအသက်ဝင်လာလိမ့်မယ်ကျွန်တော်တို့ဒီမှာမျှဝေပေးနေတဲ့ senior tips တွေကိုနေ့စဉ်မိနစ်ပိုင်းလေးနဲ့လေ့လာသွားရင်တစ်နေ့9မိနစ်တစ်ပတ်3ကြိမ်တစ်လဆိုရင်တစ်နာရီတစ်နှစ်ဆိုရင်နာရီပေါင်း130လေ့လာပြီးသားဒီ130နာရီအတွင်းမှာသင်ဟာ junior developer အဆင့်ကနေ senior developer အဆင့်ကိုခြေလှမ်းတိုးနိုင်လာမယ်။ code တွေကိုရေးရောမက design ဆွဲတက်လာမယ်။အဖွဲ့နဲ့လုပ်ရင်အားလုံးနားလည်တဲ့ပုံဘာသာစကားကိုပြောတတ်လာတယ်။ system design interview တွေအတွက်အခြေခံအုတ်မြစ်ရှိလာမယ်။ဒီအချိန်လေးကိုယဉ်နှီးမြုံနှံထားရင်နောက်တစ်နှစ်မှာသင်ဟာ code ရေးရုံနဲ့မက software architecture ကိုပါတွေးတတ်တဲ့ senior developer တယောက်ဖြစ်နေပါပြီ။နေ့စဉ်9မိနစ်စာဒီလို IT အခြေခံတွေကိုလေ့လာပြီး senior IT technician ဖြစ်ဖို့ follow လုပ်ထားပါဦး။